ကျောင်းသားကျောင်းသူများစာပေဘုဒ္ဓရာရှိစေရန်မိမိတို့ရဲ့အားလတ်ခြင်းကိုစာပေဖတ်ရှုခြင်းဖြင့်တုံ့ချတတ်စေရန်စာပေဖတ်ရှုသည့်အလေးထားအရှင်တန်ခိုင်မာစေရန်နိုင်ငံတွင်အားထားရသောစာပေဘုဒ္ဓနှင့်ပြည့်စုံသောလူကောင်းလူတော်များဖြစ်ပေါ်လာစေရန်အစရှိသည့်ရည်ရွယ်ချက်များဖြင့်မန္တလေးခရိုင်ပြန်ကြားရေးနှင့်ယူဆန့်ရေးဦးစီးဌာနမှဤဒီဝန်မြို့နယ်ခြေကံပညာထက်တန်းကျောင်းအထကခွဲလ25သို့ဘူပိုင်းရွှေလျားစာကြည့်လိုက်ဖြင့်စာအုပ်စာဆောင်များနိုင်ငံပေကျင်းကိုရင်းနယ်ဆယ်နာရီမှာစောင့်ရွက်ပေးခဲ့ပါတယ်။အဆိုပါစာအုပ်စာပေနိုင်ငံဖက်ရှင်မှုနှင့်ပတ်သက်ပြီးကျောင်းသားကျောင်းသူများကယခုလိုပြောကြားထားပါတယ်။အားလုံးနဲ့နေကြပါတမင်းနဲ့မေကတော့အေးအေးဖြစ်ပါတယ်။တမင်းကတော့အထက်ကဘဲ25ကျောင်းမှာဒီတော့ဘုရင်နဲ့မကြညာတည်နေပါရဲ့ခွဲကြီးမှာအခုဆိုရင်ပြန်ဆက်ဦးစီးဌာနနေပြီးတော့နေတဲ့မော်တော်ရင်နဲ့စာအုပ်တွေကိုလာငါပေးပါတယ်။တမလို့ကျောင်းမှာတော့စာကြည့်တိုင်းစာကြည့်တိုင်းမှာစာအုပ်များစွာရှိပေမဲ့ဒီပြန်ဆက်ဦးစီးဌာနစာအုပ်တွေလောက်တိတိမြောက်မှုတိုင်းတိတ်များဘူးပေါ့နော်တမလို့အခုပြန်ဆက်ဦးစီးဌာနကနေပြီးတော့စာကြည့်တိုင်းငါးရဲ့စာအုပ်တွေဆိုရင်အမ်ဘာသာပြန်နေအစိစာစာကုန်းကြီးများစွာကိုဖတ်ရှိရတယ်ပေါ့နော်အဲ့တော့လည်းကလေးတွေပြည့်အတိပညာဗဟုသုတများစွာကိုရရှိပြီးတော့အဲ့လိုမျိုးအမ်နားလည်းသဘောပေါက်ကြရတယ်အဲ့အတွက်လည်းဒီကုန်းကပြည့်ရဲ့ပြန်ဆက်ဦးစီးဌာနကိုလည်းကျေးဇူးတင်ပါတယ်ရှင်เจ้ามาสาธิตได้ชื่อเหมือนเลยที่มอดอเย็นอ่ะนี่แล้วสาอุษาบีลาไปแล้วทําแย่ไปด้วยชื่อชื่อทําไมมาสาแท้อย่างเลยวาทนาป่าไว้ทีนี้ดูสาอุษาลาง่ายไปง่ายไปด้วยชื่อชื่อทําไมแล้วเลยไม่จําไม่จําดีเจ้าลาไปแล้วสาอุษาลาง่ายไปป่าวทีตริงโหมนตรีเคียงเปลี่ยนใจนี่ปิตุสันยีอุษีฐานะก็ย้ายคู่ปิ๊บโพท่าราဖြစ်ไปได้